ါညီမရောမြန်လို့ပဲဖြစ်ပါတယ်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သတင်းသားချင်းလားအစီအစဉ်အနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာလည်းအင်တာနက်ပေါ်ကပြန့်နှံ့နေတဲ့သတင်းမတွေကို PVTV အဖွဲ့သားတွေကအချက်အလက်စီစစ်ပြီးတော့သတင်းမဖြစ်ကြအောင်အားလုံးကိုအသိပေးတော့မှာဖြစ်ပါတယ်ရှင်ဒီတစ်ပတ်သိပေးခြင်းနဲ့သတင်းမအကြောင်းအရာတွေကတော့6ဆုပ် NND ရုံအတွင်းတူလောက်ထားတဲ့ပုံနဲ့ပေါက်ကွဲရဲဆိုပြီးလူရဆွဲရေးသားဖြန့်ဖြူးနေကြတဲ့သတင်းမအကြောင်းPDF တဖွဲ့ဝင်တွေကိုဖယ်ထုတ်ဖို့ NUG ကလှုပ်ဆောင်နေတယ်ဆိုပြီးဒေါက်တာဇော်ဝေဆုနဲ့ဦးမျိုးရနောင်သိန်းကပြောကြားတယ်ဆိုပြီးလှုပ်ကြံရေးသားနေတဲ့သတင်းအမှအကြောင်းအရာနဲ့ထန်ဒလန်အကြမ်းဖက်မှာနေအိမ်များအားမီးရှို့ဖောက်ခွဲခဲ့သောမှတ်တမ်းရုပ်တန်းဆိုပြီးတော့ရုပ်ရှင်ဇာတ်ဝင်ခန်းတစ်ခုရဲ့ဗီဒီယိုကလစ်တစ်ခုကိုအသုံးပြုပြီးတော့ဖြန့်နေကြတဲ့သတင်းအမှအကြောင်းအရာဖြစ်ပါတယ်အရင်ဆုံးအသိပေးခြင်းနဲ့သတင်းအမှအကြောင်းအရာကတော့6ဆုပ် NND ရုပ်အတွင်းတုံလောင်ထားသောပုံများပေါက်ကွယ်ရဲဆိုပြီးလူရဆွဲပြီးရေးသားဖြန့်ဖြူးနေကြတဲ့သတင်းအမှအကြောင်းအရာဖြစ်ပါတယ်အဲ့ဒီသတင်းအမှကိုအကြမ်းဖက်စစ်အုပ်စုကအားပေးထောက်ခံတဲ့သူတွေကဖြန့်ဖြူးခဲ့ကြတာဖြစ်ပြီးတော့6ဆုပ် NND ရုပ်အတွင်းတို့လောင်ထားတဲ့ပုံများပောက်ကွဲမှုဖြစ်ခဲ့ကြအောင်ပောက်ကွဲမှုအားကတော်တော်ပြင်းသဖြင့်အမိုးပါပွင့်ထွက်ကုန်ဒီကိုတွေ့ရသည်ဆိုပြီးရေးသားဖြန့်ဖြူးနေကြတာပဲဖြစ်ပါတယ်။အချမ်းမစစ်အုပ်စုနဲ့ထောက်ခံတဲ့သူတွေကအခုလိုမျိုး NLD ပါတီရုံးတွေကိုရည်ရွယ်ချက်ရှိရှိနဲ့ပောက်ခွဲမှုတွေစတိုက်ပြုလုပ်ခဲ့ပြီးတော့ရုံးအတွင်းမှာတို့လောင်ထားတဲ့ပောက်ခွဲပစ္စည်းတွေပောက်ကွဲတဲ့အောင်စက်ကြောင်းမျိုးတွေကိုဖန်တီးပြီးတော့လုပ်ကြံရေးသားနေကြတာပဲဖြစ်ပါတယ်။NLD ပါတီရုပ်ဖောက်ခွဲဖြစ်စည်းခံလိုက်ရတဲ့ပတ်သက်ပြီးတော့ RFA သတင်းဌာနရဲ့သတင်းဖော်ပြချက်အရမွန်ပြည်နယ်မော်လမြိုင် KI ချောင်းဆုံမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ရုံးကို November 12ရက်ညပိုင်းကဖောက်ခွဲဖြစ်စည်းခံခဲ့ရတာဖြစ်ပြီးတော့ဖောက်ခွဲမှုကြောင့်ရုံးအဆောက်အအုံအားလုံးနီးပါးပြိုကျခဲ့ရတယ်လို့ပတ်ဝန်းကျင်မှာရှိတဲ့နေအိမ်တွေကိုပါထိခိုက်မှုရှိခဲ့တယ်လို့လည်းဆိုပါတယ်။ဖောက်ခွဲခံလိုက်ရတဲ့ချောင်းဆုံမြို့နယ် NLD ပါတီရုံးကမြို့နယ်ရဲစခန်းအနီးမှာတည်ရှိတယ်လို့ဖော်ပြထားပါဗျ။ပြီးခဲ့တဲ့ February လတည်းကပြည်သူတွေကြားထဲမှာခက်စားနေတဲ့ဇာတ်လမ်းတစ်ခုရှိပါတယ်။အဲ့ဒါကတော့တိုင်းပြည်ပျက်စီးရာပျက်စီးကြောင်းပြည်သူပျက်စီးရာပျက်စီးကြောင်းလုတ်တဲ့အလုံမှန်သမျှအတရားခံရဲမှရဲစစ်မှစစ်ပါပဲတဲ့။ဒါကြောင့်မို့လို့အခုက NLD ပါတီရုံးခန်းတွေပျက်စီးရာချင်းကြောင်းကလည်းဒင်းတို့မှတပါတခြားမရှိပါဘူး။အသင်မရိုးတဲ့ကျင်စိုးတို့ပါပဲရှင်။ဒါကြောင့်စစ်အာဏာသိမ်းပြီးတဲ့ကတနိုင်ငံလုံးမှာရှိတဲ့ NLD ပါတီရုံးခန်းတွေကအကြမ်းဖက်ဖောက်ခွဲဖျက်ဆီးခံရတာအနည်းဆုံး45ကြိမ်လောက်ရှိပြီဖြစ်တယ်လို့လည်းသိရပါတယ်။ဒါကြောင့် internet ပေါ်မှာအကြမ်းဖက်စစ်ကောင်စီကိုအားပေးထောက်ခံတဲ့သူတွေဖြန့်နေကြတယ်။ချောင်းဆုပ် NLD ရုံးခန်းအတွင်းတုံလောင်ထားတဲ့ဘုံများပေါက်ကွဲရဲဆိုတဲ့သတင်းကလူရဆွဲရေးသားပုံဖြစ်နေတဲ့သတင်းမှဖြစ်ကြောင်းအားလုံးကိုအသိပေးလိုက်ပါတယ်ရှင်။နောက်ထပ်ပြပေးသွားမယ်တင်မာတော့ PDF တပ်ဖွဲ့ဝင်တွေကိုဖယ်ထုတ်ဖို့ NUG ကလှုပ်ဆောင်နေတယ်ဆိုပြီးဒေါက်တာဇော်ဝေစုကပြောကြားတယ်ဆိုပြီးတော့လုံခြုံရေးသားဖြန့်ဖြူးနေတဲ့တင်မာအကြောင်းပဲဖြစ်ပါတယ်။အဲ့ဒီတင်မာအကြောင်းအရကို RFM ဆိုတဲ့စစ်အုပ်စု lobby တင်မီဒီယာအယောက်ဆောင်တစ်ခုကစတင်ဖြန့်ခဲ့တာဖြစ်ပြီးတော့ Telegram channel တွေ Facebook group တွေနဲ့ page တွေမှာစတိုက်ဖြန့်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီတင်မာမှာရေးသားထားတာတွေကတော့PDF တွေကိုစောက်ဖွဲ့ခဲ့တာက NUG မဟုတ်ပဲနဲ့ March လောက်တည်းကရှိနေပြီသားဖြစ်ကြောင်းနဲ့ PDF တွေရဲ့အကြံဖတ်မှုတွေဟာ NUG အစိုးရအတွက်နိုင်ငံတကာမှာအနှောက်အယှက်ဖြစ်တဲ့အတွက်သူတို့ကိုဖယ်ထုတ်ဖို့အတွက်ကာကွယ်ရေးဝန်ကြီးဦးယူမွန်ကလှုပ်ဆောင်မယ်လို့ဒေါက်တာဇော်ဝေစုကပြောကြားထားတဲ့ပုံစံနဲ့လှုပ်ကြံရေးသားထားတာပဲဖြစ်ပါတယ်။ NUG အစိုးရနဲ့တော်လှန်ရေးကိုအားရော့အောင်လို့လှုပ်ကြံရေးသားဖြန့်ဖြူးနေတဲ့သတင်းအမှားပေါင်းများစွာကို RFM ဆိုတဲ့သတင်းမီဒီယာအယောင်ဆောင်အကြမ်းဖက်စစ်ကောင်စီလော်ဘီအုပ်စုကနိုင်စင်မပြတ်ဝါရဖြန့်ချိနေရပဲဖြစ်ပါတယ်။အဲ့ဒီ RFM ဆိုတဲ့အစုအဖွဲ့ဟာ2020ရွေးကောက်ပွဲမတိုင်ခင်ကတည်းက NLD အစိုးရနဲ့တော်အောင်ဆန်းစုကြည်ကိုတည်င်းအမားတွေနဲ့တိုက်ခိုက်နေတဲ့အစုအဖွဲ့တစ်ခုလည်းဖြစ်ပါတယ်။အချက်လက်စစ်ဆေးချက်အရဒေါက်တာဇော်ဝေစုကဒီလိုမျိုးပြောကြားထားခြင်းမျိုးလုံးဝမရှိသလို PDF တပ်ဖွဲ့တွေက NUG အစိုးရရဲ့တရားဝင်လက်နက်ကင်တပ်ဖွဲ့ဖြစ်တဲ့အကြောင်းနဲ့အကြမ်းဖက်ဖက်စစ်စစ်တပ်လိုမျိုးမတရားအကြမ်းဖက်တာမျိုးလှုပ်ဆောင်ခြင်းလုံးဝမရှိသလိုဖက်စစ်စစ်တပ်ကိုပဲလက်နက်ကင်တော်လန့်နေရဆိုတာအတိအလင်းကြီးညာထားပြီးဖြစ်သလိုနိုင်စင်သတင်းမီဒီယာဌာနတွေမှာလည်းဖော်ပြလက်ရှိနေပါတယ်။ဒါကြောင့် PDF တပ်ဖွဲ့ဝင်တွေကိုဖယ်ထုတ်ဖို့ NUG ကလှုပ်ဆောင်နေတယ်ဆိုပြီးဒေါက်တာဇော်ဝင်စုကပြောကြားတယ်ဆိုပြီးတော့ RFM ကဖြန့်နေတဲ့ဒီသတင်းကြီးကလှုပ်ကြံရေးသားဖြန့်ပြထားတဲ့သတင်းမှဖြစ်ကြောင်းအားလုံးကိုအသိပေးချင်ပါတယ်ရှင်။တကူရောရှိပါတယ်။ NUG ရော PDF ရော Horimi ဘောနဲ့အပီးတိုင်မောင်ထုံးမဲ့အဖွဲ့တစ်ဖွဲ့ရောရှိနေပါတယ်။
အဲ့ဒါကတော့နေ့စဉ်နဲ့အမျှရဲရဲခုံရဲရဲလူရဲရဲမတဲ့အကုတ္တတသိမ့်ပလိမ့်နဲ့အစိမ့်တည်တတ်မတော်ကြီးပါပဲရှင်။နောက်ဆုံးနေနဲ့အတိပေးရှင်တဲ့တည်င်းမှာအကြောင်းအရာကတော့ထန်တလန်အကျန်းဖတ်မှနေအိမ်များအားမိရှုဖောက်ခွဲခဲ့သောမှတ်တမ်းရုပ်သံဆိုပြီးတော့ရုပ်ရှင်ဇာဝင်ခံတကူရဲ့ဗီဒီယိုကလစ်တစ်ခုကိုအသုံးပြုပြီးဖြန့်နေတဲ့တည်င်းမှာအကြောင်းအရာဖြစ်ပါတယ်။အဲ့ဒီတဲ့မဗီဒီယိုကိုသခင်လမင်းဆိုတဲ့မဘာသာအစွန်းရအကောင့်တစ်ခုကနေဖြန့်ဖြူလာတာဖြစ်ပြီးတော့ထန်ဒလန်မျိုးမီးလောင်ကျွမ်းမှုဟာဒေတာကန် CDF တွေကလုတ်ဆောင်နေဆိုတဲ့တပ်သိပုံစံနဲ့ဗီဒီယိုဖိုင်အမားနဲ့သတင်းမှဖြန့်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီဗီဒီယိုကိုအချက်လက်စစ်စစ်ကြည့်လိုက်တဲ့အခါမှာတော့အဲ့ဒီဗီဒီယိုကတရုတ်နိုင်ငံကရိုက်ကူးခဲ့တဲ့ရုပ်ရှင်ဇာတ်ကားတစ်ခုရဲ့ဇာတ်ဝင်ခံဗီဒီယိုကလစ်တစ်ခုဖြစ်နေတာကိုရှာဖွေတွေ့ရှိရပါတယ်။အဲ့ဒီဗီဒီယိုကလစ်ကိုပဲမတူညီတဲ့အကြောင်းအရာတွေနဲ့မကြာခဏဆိုလိုမျိုးအင်တာနက်ပေါ်မှာတည်င်းမာတွေဖြန့်ဖြူးနေပါတယ်။အဲဒီဗီဒီယိုဖိုင်ဟာ2018လောက်ကတည်းကအင်တာနက်ပေါ်ကရှိနေပြီးသားဗီဒီယိုဖိုင်တစ်ခုဖြစ်ပြီးတော့ထန်ဒလန်မှာမီးလောင်ကျွမ်းမှုနဲ့မသက်ဆိုင်တဲ့ဗီဒီယိုဖိုင်တစ်ခုပဲဖြစ်ပါတယ်။ဒါကြောင့်ထန်ဒလန်အကျန်းဖက်မှနေအိမ်များအားမီးရှို့ဖောက်ခွဲခဲ့သောမှတ်တမ်းရုပ်သံဆိုတဲ့ဗီဒီယိုဖိုင်ဟာဖြစ်စဉ်နဲ့မသက်ဆိုင်တဲ့ရုပ်ရှင်ဇာတ်ဝင်ခန်းတွေကဗီဒီယိုဖိုင်တစ်ခုကိုအသုံးချပြီးဖြန့်ထားတဲ့တည်င်းမာဖြစ်ကြောင်းအားလုံးကိုအသိပေးလိုက်ပါတယ်။စင်ချက်ကပိန့်ထွက်နေတဲ့ခေါင်းကြီးတို့အုပ်စုကတော့တည့်ရဲ့အတိုင်းပါပဲရှင်။ Internet ဆိုတာ Facebook, Media ဆိုတာမြဝတီ၊သတင်းဆိုတာအဘာရူ Uniform အပြည့်စုံတဲ့ Web Channel တွေလိုက်ကြည့်ရတော့ကမြင်ခဲ့သိခဲ့ကြဘူးတော့လေ။တင်သည်များ Share, မြင်သည်များယုံ၊ကြွသည်များငုံနေတော့ပါပဲ။တနာစရာလည်းကောင်းလိုက်တာရှင်။ကဲဒီဒီဘက်တဲ့သတင်းလာချင်းတဲ့အစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာဖွင့်ပြပါ။ကြည့်ရှုပေးနေကြတဲ့မိဘပြည်သူပေါ့ဘေးရန်ကင်းကွာပြီးကိုယ်စိတ်အေးချမ်းကြပါစေလို့မျိုးနွားနေစုမကောင်းတောင်းလိုက်ပါတယ်